န်းတော့ယုံကြည်မှုမရှိဘူးပေါ့နော်တော့လျှောက်ကလည်း तू อ่ะဝေးချဖို့စီစဉ်ရတယ်လောကမရှိခဲ့ဘူး तू သူ့ရဲ့ဒီပုံခန္ဓာရင်းပဲ तू ခြေနဲ့နေရပေါ့နော်အဲ့အတွက်ဒီနောက်ပြတာပြိုင်ပွဲဆိုတော့လေတကယ်ဟိုစိတ်ကစိတ်ရဲ့ခိုင်မာမှုပေါ့နော်ဆုံးဖြတ်ချက်ခိုင်မာမှုကလည်းအရန်လိုအပ်တယ်စူးစမ်းမှုလည်းအရန်လိုအပ်တယ်ဆိုတော့ကိုရန်ကြိုက်တဲ့အရာတခုလေ तू ဆိုလို့ရှိရင်အစားတောက်ကြိုက်တယ်ဒါအစားတောက်ကိုရန်ကြိုက်တဲ့အရာတခုကိုဟိုဖြတ်ဖို့ဆိုတာရန်ခတ်တယ်ဒီအတွက်မလုံနိုင်ဘူးထင်တာပါว่าอย่างวันตาเลยป่ะเนาะอย่างวันตาเลยอะอย่างน้องอ่ะกูเปลี่ยนมวยสู้ยาตรงอ่ะรู้เว้ยกูยาตะโลยังเปาะเลยนะไปอกูโดเปลี่ยนเลยตัวแล้วด้วยโหอะไดไม่ติดวันตาใจตัวก็ซ่าซ่าตลอดดูซ่าซ่าตกก็อกงตูเลยสออย่างน้องอ่ะส่วนเนาะกูอ่ะอพอเสร็จเสียไม่รู้เลยโอ้กูซ่าจริงๆอ่ะဆိုရှင်သူ့ကိုခေါ်လိုက်တော့အချိန်မြေးလိုက်တယ်ဆိုတော့ဟိုအဖေါ်ရှိရပေါ့နော်ကူကြတော့သူကဟိုမစားတော့ဆိုတော့ကိုမစားဖို့အဖေါ်ရှိမောင်လေးကတော့ပြောင်းနေသွားပြီပေါ့နော်ပြောင်းလဲမသွားတာကိုပဲကြံနေကိုကအခုချိန်ကြီးစားနေမောင်လေးနဲ့အမနဲ့အသက်ဘယ်လောက်กว่าလဲဒါ6နှစ်လောက်6နှစ်လောက်ဟိုအံ့ဩမိပါတယ်ဟုတ်အဲအဲ့လောက်ကြီးလဲဒီပြောင်းလဲသွားမယ်လို့မထင်ထားဘူးပေါ့နော်အခုချိန်မှာပြန်တွေ့ရတော့အရင်တော့အရင်တော့ဘောဘလေးရောနော်ဘောဘကိကမောင်လေးကိုလွမ်းမိပါဘောဘကိကမောင်လေးကိုလွမ်းနေတဲ့ဘောဘကိပြောင်းတော့ဘူးလားလောက်တော့မလုပ်ဘူးဆောအရင်တော့သူ့အလိုမျိုးစင်ကျင်တာပေါ့နော်ကိုခီးသွားလို့ရှင်တာမီနီယောက်ခီးရေးပါတယ်သွားလို့ရှင်လဲသူ့ဝက်စားလေးလှန့်လာလေးတွင်ဝယ်ပေးကျင်တယ်ဒါပေမဲ့ site ကအဆင်မပြေဘူးလေအဆင်မပြေတော့ထုံးစံတိုင်းဒီမှာလေသူတို့ရဲ့ site အလွန်နေရာမရှိဘူးမရှိတော့ဒီ road bike တွေသွားရင်နိုင်ငံသားတွေသွားရင်ပဲအိမ်မှာ site အလွန်နေရှိရဆိုတော့လေ XXL XXL အဲ့ဒါကြီးပဲပေါ့နော်ဟိုလှန့်လာမလှလာတော်ရင်ပြီးရောဆိုပြောဝယ်ဖြစ်တယ်ပေါ့နော်အဲ့အဲ့တခုရရှိပါတော့လို့ကိုမဆက်လာလीစင်ကျင်တာပေါ့နော်ဟုတ်ဟုတ်ကဲ့ဒါပေမဲ့သူကရင်းမအကျင့်မကောင်းလေကိုကလည်းခါလည်းအလိုမျိုးပေါ့နော်ဟိုအဲဒါကဖုန်းတွေပါပြီးပြောလို့ရှိတာတိုင်တိုင်ပြောရလေခိုင်းတိုင်းပြောအဲ့ဒီကသူအားထားတဲ့ခါတိုင်ကိုလည်းတိုင်ပြောမယ်လို့သူပြောတယ်အဲ့ဒီကအကျင့်မကောင်းတော့ဆက်ဆိုလို့ရှင်ဒါတက်လက်ပြန်ခံရအောင်ပါဘာလို့လုပ်မလဲခံတော့ငါတော့အမဟိုတွန်းတဲ့အင်းနေရတော့ဒီလာတာဘာလို့လုပ်မတရားအများကြီးပဲဟိုဘာရွေးဟိုအထူးဟိုဘယ်လိုပြောမလဲခီးသွားတာတော့ဘာလို့ဆိုကိုမိသားစုနဲ့တူတူသွားတယ်လေဟိုဘာပြည့်ဟိုຢာတိုင်းအမတရားကြီးပါပဲခုတော့ဟုတ်ဟာညီမတို့ကအဲနည်းနည်းတွေ့ရှိရပါတော့ဟိုအဖေကတမောလိုက်တော့သူဟိုပြန်လာတဲ့ခါပေါ့နော်သူတမောလိုက်တော့ကြာတယ်လေတစ်နှစ်တစ်ခါလောက်မှပြန်လာတော့တစ်နှစ်ကိုပြန်လာရင်တစ်လလောက်အဲ့လိုနှစ်လလောက်ပဲပြန်လာဆိုတော့ဟိုပြန်လာတဲ့အချိန်ဆိုလို့ရှိရင်ညီမတို့အမိသားစုရေဟိုသူခྱི་သွားတာပဲညာငွေတော့ရမ်းသွားတယ်ခྱི་မသွားရင်တော့မှဟိုအမြဲတမ်းညှက်နေပတ်တိုင်းညီမတို့အလိုမျိုးလမ်းလျှောက်တယ်အာနောက်ပြီးကစားကွင်းသွားတယ်အဲ့တော့သူရှုကင်းတာပဲအမြဲတမ်းလို့သွားပြစ်တယ်အာသွားပြစ်တယ်ပြီးတော့အဖေကအဖေရောမေရောသူကဟိုအပြင်စားစားစားမကြိုက်ဘူးလေဟိုအဲ့တည်းငယ်လေးတည်းကညီမတို့မတော်မညာအိမ်မှာပဲအိမ်မှာပဲနေရတယ်အိမ်မှာပဲအကုန်လှုပ်ကြွေးရဲအဲ့ဒါနဲ့သူကဝါလာဒါပေမဲ့သူကမောင်လေးကကြာသူကသူလှုပ်တတ်တယ်သူကသူသူကသူလှုပ်စားတယ်သူကသူစားတယ်မိုးရကြာအရင်တော့မစားဘူးပေါ့နော်မစားဘူးနောက်ပိုင်းမှစားလာဆိုတော့သူကသူလှုပ်စားတယ်အဲသူကသူသူကသူသူနေတတ်တယ်ပေါ့နော်ဟုတ်ဟောတော်လျှောက်ကအဲ့လိုပေါ့နော်မိသားစုနည်းနည်းတွေ့တွေ့ရှိရဲ့နုပညာလို့တော့နည်းနည်းတော့အချိန်ကဒီဘက်ကိုပေးပြတော့ပေါ့နော်ညီမရောအဖေမိရောဒီဘက်ကိုပေးပြတော့မောင်လေးကတော့နည်းနည်းသူအချိန်မပေးပြဘူးပေါ့နော်အဲ့ဒါသူသူ့ဘာသူပဲသူသူ့ဘာသူပဲဒီပေါ့နော်ဟိုနေရဲ့အဲ့ဒါလင်းဟင်းမှုလေးတော့နည်းနည်းရှိသွားတယ်ပေါ့နော်ဟုတ်ကဲ့ဟုတ်20ကျော်ပြီဆိုရောလေ20ကျော်ပြီဆိုရောအာဆိုအဲ့လိုမျိုးတော့မဖြစ်ဘူးဒါပေမဲ့လည်းဟိုဒူဘိုင်ဖြစ်ဖြစ်ပေါ့နော်ဟိုကောင်းတဲ့လူနဲ့ပဲဟိုတွေ့စေချင်တွေ့စေချင်တယ်အဲ့တော့အဲသူကလည်းသူကသူအေးစိတ်နေတယ်သူလည်းစကားသိမ့်မပြောကိုယ်လည်းစကားသိမ့်မပြောတော့အဲ့တခုတော့မကြိုက်ဘူးပေါ့နော်အာနည်းနည်းပုံမွေလင်းလင်းရှိစေချင်တယ်အဲယောက်ျားလေးဖြစ်တဲ့လေကတော့ဟိုပုံမွေလင်းလင်းနဲ့တိုင်မင်နာမျိုးလေးအဲ့လိုမျိုးလေးဖြစ်စေချင်တယ်သူဟုတ်ကဲ့ပါမမကတော့ပြောနေတယ်တိုင်မင်စေချင်တယ်ပြောလိုက်ပါ
တဲ့ရောပုံလေးလေးမရှိသေးတာကျွန်တော်ဟိုမောင်မားရအကောင်အေးစစ်နေကြပြီးတော့တိတ်စကားဆိုလည်းတိတ်ထွေထွေတိတ်မပြောဖြစ်ဘူးအဲအဲ့အကြောင်းမဟုတ်နောက်ပိုင်းတော့ဟိုပုံကြီးနွေးနွေးထွေထွေရှိအောင်နေနေအောင်နေရမယ်ကလည်းဒီပြိုင်ပွဲမှာအင်တာဗျူးဖြေမှာတာကိုကြီးလည်းတွေ့ရပါတော့အနုပညာလောကလည်းလှုပ်ချင်နေပါ냐ဖြေထားတော့တခါမှလည်းသူနဲ့ကလည်းလုံးမမေးဖြစ်ဘူးအဲတော့သူအေးအေးနေရဆိုတော့လုံးမမေးဖြစ်ဘူးပေါ့နော်အာဒါပေမဲ့သူဝါသနာပါတယ်ဆိုရင်တော့လှုပ်ပြီးမှာပါဟုတ်ကိုလည်းဟိုဖြတ်တန်းလာတဲ့အနုပညာမှာအတွေ့အကြုံရှိပြီးသားဆိုတော့ဟိုမောင်လေးကြလို့ရှင်နဲ့သူဝါသနာပါလို့ရှင်လှုပ်ပြီးမယ်နောက်ပြီးတော့အမေဆိုလို့ရှင်နဲ့သူအရန်ဝါသနာပါတာဟိုကိုထက်ပေါ့အမေကပိုဝါသနာပါတော့လေဟိုအမေဆိုလို့ရှင်လည်းဟိုကုစိညီမအတိတ်အများကြီးမလှုပ်ဖြစ်တော့လေအာမောင်လေးလှုပ်မယ်ဆိုရင်သူပို့ပြီးတော့တက်ကြွအောင်မယ်ဟုတ်အဲ့အတွက်သူဝါသနာပါတယ်ဆိုရင်တော့လှုပ်ပြီးမယ်ဟိုဘယ်လိုပြောမလဲဟိုအရင်ကလည်းဟိုကိုကဟိုဖြစ်တော့ဖြစ်ချင်တယ်ဟိုလိုမျိုးဒါပေမဲ့ရိုင်းလည်းမဟုတ်ဘူးကိုဝါနာပါတော့ပဲနည်းနည်းပဲလှုပ်ချင်တယ်ကိုအဓိကလှုပ်မှာကိုအသက်မွေးရင်ကျွန်တော်စီးပွားရေးတစ်ခုခုပဲလှုပ်ချင်တယ်ပေါ့အဓိကတော့ဒါပေမဲ့အနုပညာလှုပ်ဆိုတာလည်းပြောလို့မရဘူးလေအတင်းကြီးဆွတ်လှုပ်လို့လည်းမရဘူးဟိုကိုကဝါသနာလည်းပါတယ်ကိုမိသားစုတိုင်းဝိုင်းကလည်းရန်ဖြစ်စေကျွန်တော်ရန်တွန်းပို့လို့ရတဲ့အရာတစ်ခုမဟုတ်ဘူးဆိုတော့အနုပညာလှုပ်ကမမြင်ရတဲ့ကံနေစမ်းနေရှိတဲ့အတွက်အဲဖြစ်ချိန်တန်လို့ရှင်တော့သူကသူဖြစ်သွားပါပါကိုကိုကအမှန်တမ်းပြောဟိုတိတ်ပြီးတော့ဟိုတေချာမဆုံးဖြတ်သေးဘူးဒါပေမဲ့ဟိုစောစောပြောခဲ့လို့မျိုးပဲဟိုဒီ weight ကိုဆက်ထိန်မှုလို့သေးတယ်ပြီးတော့ကိုယောက်ျားပြီးတောင်းလဲဟိုဆက်ဆော့အောင်ပါပေါ့အဲ့အတွက်ပဲဟိုအာယုံစိုက်ထားသေးတယ်ပြန်အောင်အခုလောလောဆယ်တော့တိုင်မင်ထားတော့နေရသူလက်တပုံရိုက်တာဝါဒနာပါတယ်ပြောတော့အရင်တော့လေသူတောက်ချက်ကသူလက်လက်ပပလို့မရိုက်ခဲ့ရဘူးလေအဲ့အတွက်အာလောလောဆယ်ရဒီတပုံလေးရိုက်မယ်ပေါ့နော်နေရနေရဝန်ထမ်းကနေအမှတ်တရပေါ့နော်အဲတော့ဘုံလေးရိုက်မယ်နောက်ပိုင်းကတော့သူ့ဒေတာမေးရမှာပေါ့နော်တကယ်လှုပ်ချင်လားလှုပ်ချင်လားဆိုရင်ဘာလှုပ်ချင်လဲဘာတက်ချင်လဲသူဖြစ်ချင်တာလှုပ်ပြီးမှာပါဟုတ်ဆိုတော့အဲဟိုဓာတ်ပုံကြီးရိုက်ရအဲ့လိုဝမ်းမှာပို့ပါတယ်ညဟုတ်တရုပ်ဆောင်မလှုပ်ချင်ဘူးလားအဲ့လိုမျိုးရောမလှုပ်ချင်ဘူးဘာလို့ဆိုတော့ကိုကဟိုမှန်တမ်းပြ dialogue ပဲကြားရတယ်ကိုကဟိုမမှတ်နိုင်တော့လှုပ်ချင်ကိုကတခါမှဟိုအောင်မြင်မှုဆိုတာလည်းမရှိခဲ့ဘူးလေဟိုစပိုင်းဟိုပညာရေးပိုင်းမှာလည်းဟိုအောင်မြင်မှုဆိုတာမရှိခဲ့ဘူးပေါ့ဟိုခုချိန်မှာအဲ့ဒီပြိုင်ပွဲဟိုလှုပ်ပြရဟိုဟို MRD Entertainment ပေါ့အဲ့အစီအစဉ်တွေပေါ့ပြီးတော့ဆရာတို့ပေါ့သူတို့ရေအဓိကဟိုအဓိက supporting ပေးရပေါ့ကျွန်တော်ဒီကအဲ့အဲ့အကြောင်းလဲအခုလို့အချိန်နေဖြစ်လာပေါ့